50 ဇာတ်ထဲမှာဇာလန်းလေးတစ်ခုရှိတယ်အဲ့ဇာလန်းလေးကဒီဇာကြောင်းလေးဘလို့ဖြစ်ပေါ်လာတော့ဆိုဗာရဏသီဘုရင်ကြီးကအမတန်မှသူတော်ကောင်းစိတ်ဓာတ်ရှိတယ်ဥပုပ်နေ့ဆိုလို့ရှိရင်ဒါနကောင်းမှုလုပ်တယ်သီလဆောင်တယ်ဥပုပ်ဆောက်တည်တယ်သူ့ရဲ့အမှုရန်အရာရန်တွေမူတွေမှတ်တွေနန်းတော်သူနန်းတော်သားတွေကိုလည်းအကုန်လုံးဥပုပ်နေ့ဆိုဥပုပ်ဆောင်ခိုင်းနေရှိတယ်အဲ့လိုနေတဲ့ဘုရင်ကြီးပေါ့နောက်ပိုင်းကျတော့အဲ့ဒီဘုရင်ကြီးကထီးနှန်းကိုစွန့်ပြီးတော့သူကတောထွက်ပြီးရသေးဝတ်သွားတယ်ရသေးဝတ်သွားပြီးခင်းကမြစ်ရဲ့အောက်ပိုင်းမှာသင်္ကန်းကျောင်းလေးဆောက်ပြီးတော့ခင်းကမြစ်ကမ်းဘေးမှာရသေးကျောင်းလေးဆောက်ပြီးတော့အဲ့ဒီမှာနေတယ်ဇံပိန်ခြင်းနဲ့တနေ့ကျတော့ခင်းကမြစ်ထဲမှာသူရေချိုးတဲ့ရေချိုးစိတ်နာကိုရေထဲကနေမျောလာတဲ့တရသီးကြီးတစ်လုံးတော့တွေ့တယ်သူရေချိုးကန်လေးဆိုတရသီးမြင်တော့ဆင်းပြီးတော့ဆယ်ထားပြီးသူသင်္ကန်းကျောင်းလေးယူပြီးတော့တရသီးကိုခွဲပြီးတော့စားကြည့်လိုက်တယ်တစ်စိမ့်လောက်စားလိုက်တာနဲ့ပဲရတာကြောတွေအကုန်ဆိတ်ပြီးတော့ဘယ်အသီးနဲ့မှမတူဘူးချိုလိုက်ဆိတ်လိုက်ကောင်းလိုက်တာအဲ့ဒီချိန်မှာဘာဝင်သွားတော့ဆိုသိကောင်းသွားပြီဆိုလို့ရှိရင်လူကစွဲသွားတယ်စိတ်ထဲမှာနော်စွဲသွားရင်တဏှာဆိုတာဝင်လာကောင်းလိုက်တာဆိုသူ့မှာဒီတရတိကိုတွေ့တာတဲ့စိတ်ဟာဘလောက်ပြင်းထန်သွားတော့ဆိုလို့ရှိရင်အဲ့ဒီတရတိကိုကုံသွားမှဆိုလို့တစ်စိတ်ချင်းတနေ့တစ်စိတ်စားပြီးတော့သိမ့်ထားတာနောက်ဆုံးကျတော့တရတိကကုံသွားတရတိကုံသွားတာနဲ့အဲ့ဒီတရတိကလွဲရင်ဒီပြင်အသီးကိုစားချင်စိတ်လုံးဝမရှိတော့ဘူးဒီတရတိမှမစားရရင်ဒီပြင်အသီးမစားတော့ဘူးလို့ထီအောင်သူ့ရဲ့စိတ်ဆွဲလန်းမှုဖြစ်ပေါ်ပြီးတော့သွားတယ်နောက်ထပ်များခင်းကမြစ်ကျောမှာတရတိမျောလာအောင်မလားလို့ဆိုမျောလင်းချက်နဲ့မြစ်ကမ်းဘေးမှာထိုင်ပြီးတော့မှိုင်းနေလိုက်တာဘာအစာမှမစားဘဲနဲ့9 ရက်တိတိမှိုင်းနေတယ်တဲ့အဲ့ဒီမှာအဲ့ဒါလို့ယသိကြီးထိုင်မှိုင်းပြီးတော့နေတဲ့အခါကျတော့မြစ်ဆောင်နတ်သမီးကမြင်တယ်ဟောဘာများဖြစ်လို့မှိုင်းနေပါလိမ့်မလဲဆိုကိုရင်ပြပြီးတော့မြစ်ဆောင်နတ်သမီးကမေးတယ်ပေါ့ဘာဖြစ်လို့မှိုင်းနေတာလဲဘာလို့ခြင်းလို့လဲနဲ့မေးတဲ့အခါကျတော့သူကပြောပြတယ်ပြီးခဲ့တဲ့9 ရက်ကဟောဒီထဲမှာတရသီးတစ်လုံးမျောလာတယ်အဲ့ဒီ